ลูดูซองวองอปาวองต้องยอกกูอเมนชาโบยงชิงราโกอเกรนเกรนรีไซนิซอรีปริตูโบลีซานิซอไพเดโลลูคอรีลุชารีลูดีกาโปรโซเกบารีရခိုင်ပြည်နယ်ကျောင်းတော်မြို့နယ်ကပုံမှန်95ကာကြီးနယ်တရဆွေဆိုခံထားရရလူမိုရီတက်ကရာလှုပ်လျှော့သူဦးစောပေါင်းအပါအဝေါင်း၃ယောက်အမုံကိုဘရီခါရီဩဂတ်စ်လ29ရက်နေ့ကလေအမိန့်မချမဲ့ပင်နဲ့ယုံရှင်းကိုအဂရင်ဂရီရီဆိုင်နေစာရီတရဥပဒေကိုလက်တလုံးခလာလှုပ်ပြီးကပြည်သူကိုလေးစားနေစာဖိုက်တယ်လို့ရခိုင်လူအခွန်ရေးကာကွယ်မြောက်တောင်သူများအဖွဲ့ဒါရိုက်တာဦးမဲထွန်းကပြောဆိုပါရီတော်ဥပဒေကိုလာတလုံးခါလှုပ်လို့ပြည်တယ်နိမိတ်ပေသူကိုလေးစားလို့ခေါ်ချောင်းကာစီကိုနိမိတ်ဆိုင်လို့စားစီကိုစုံလောင်ရဆိုနဲ့အေလူကိုနိမိတ်ပိုက်တယ်ရှားကိုရှားဖို့ပိုက်တယ်မရှားပေးနဲ့ပိုက်တယ်ဆိုတော့ကိုနိမိတ်ရှူဆိုင်နေတော့ဒီဖက်စစ်ခံရတဲ့လူကြီးအနေနဲ့လည်းတော့နိုင်နာမှုတစ်ခုရှိရဥပဒေအပေါ်ဆိုရှိတယ်လူကိုချိုးဖောက်တယ်လို့ပေါ်လို့လာပုံမှန်95ကာကြီးနဲ့တရဆွေးဆိုခင်ရပြီကအမေရှာမဲ့ဖို့ကြင်နေ3ယောက်ကတော့ခါကျောက်တော်မြို့ပြည်တော်သားရဲကွက်ကလူမိုရီတက်ကရာလှုပ်ရှားသူဦးစောဝန်း၄၃နှစ်ကျောက်တော်မြို့နယ်ပန်ဖေးရှောင်းကြီးရော်ကဆလိတ်ကုပ္ပဏီဝန်ထမ်းကိုစောမို့ထဲ၂စီရှိနေနေကျောက်တော်မြို့နယ်ခေါင်တော်ရော်ကတုတ်တုတ်ရှင်မောင်ရီဦးကျော်တန်းမောင်ငေါစီတန်းနေရိုးဖိုက်ခဲ့ပါရီသူတို့၃ယောက်ကိုဘရီခါရီဩဂတ်စ်လ၂၉ရက်နေ့ကကျောက်တော်တရရုံမှာယုံထုတ်ခါခဲ့လေလာဖို့စက်တင်ဘာလဆင်နရယ်လင်းကိုယုံရှင်ပြပြီးသားကအရှုပ်စခန်းကိုပြန်လို့ခေါ်ဆောင်လခါရီလို့သူတို့အမှုနဲ့နှိစက်တီလူတယောက်ကပြောပါရီဖန်စီခံထားရတဲ့လူတီအနေနဲ့ရုပ်ပိုင်ဆိုင်ရာစိတ်ပိုင်ဆိုင်ရာထိခိုက်မှုတွေရှိနေပြီးကမိသားစုဝန်တီအနေနဲ့လေလောက်ကင်စားသားတွေအခက်အခဲဖိုင်နေကြတဲ့အတော့အမင်းကိုအမဲဆုံးရှာမဲ့ပြီးကပရလက်စီရှောင်းရဲလို့မိသားစုဝန်တီကတောင်းဆိုခဲ့ပါရယ်အဲဆောင်းဝင်နေရတဲ့ပြည်ပါဗျာပိုင်စားနေရတဲ့ပြည်ကကြီးတော့မိတီချပ်တဲ့အားလို့ကျေတဲ့နေပဲတော့နေဆိုရင်နိုင်ကြပြီကျွန်လေးတခါအမင်းကနေရဆိုတဲ့မဟုတ်တူရီကဒါလေးတော့မရှိသေးခင်ကျွန်လေးကြောက်လို့ရသူတယောက်ကနေရတဲ့ပါကြရယ်အမင်းမအေးမနဲ့ဖေးမအေးမနဲ့ပါလေဆက်ပါဆိုဗျာကျောက်တော်မြို့မှာရေတဲဝဲဝံ၃ယောက်ကိုဘရိခရီ2022ခုနှစ်ဇွန်လ20ရက်နေ့ကရခိုင်တက်တော်အေကဖန်စီလက်ခပြရင်နောက်တနေ့ဇွန်လ20ရက်နေ့မှာသူတို့၃ယောက်ကိုစိုက်တဲ့ကအကောင်ပလရှင်မရှိဘဲနဲ့ဖန်စီလက်ခပြရင်ပုံမှန်95ကကြီးနဲ့တရဆွေဆိုခါစားဖိုက်ပါရီလက်ရှိမှာသူတို့၃ယောက်ဖန်စီခံရစရီတနေ့ကျော်ကလာရဖိုက်ပြီးကအမုံကိုအမိမချမဲ့ပင်နဲ့အရှိန်ဆွေးနေစရီစိုက်ကောင်စီအနေနဲ့လူအခွန်ရေးကိုရှုံဖောင်းနေစဖိုက်တယ်လို့လေရခိုင်ကလူမိုရီတက်ကရာလှုပ်ရှားရေးလူတီကဝေဖန်ခဲ့ပါရီစက်ကောင်စီကဘရီခါရီဩဂတ်စ်လာတရဲနီကကြာရောက်ခါရီဒုတိယဝါဆိုလာရီနီမှာတိုင်ရောတော်လည်းနဲ့ကန်အဖွဲတီနဲ့ဆက်ဆက်တီခနေစီနှစ်ယောက်ဤတရရုံစိတ်စီနေစီပြိမှုဆိုင်ရာအမုံတီကိုပိတ်သိမ်းပြီးနာတရခိုင်တီကိုလေအမုံကနေလွှဲပြီးခါပါရီရုံအထင်းမှာရခိုင်ကအေအေနဲ့ဆက်ဆက်တန်တရာနဲ့တရရုံဆိုင်နေရရီလူခရောက်စီနှစ်ယောက်ပေါဝန်ခါခဲ့လေရခိုင်မှာအေအေနဲ့ဆက်ဆက်ပြီးကတရရုံမှာအမုံရုံဆိုင်နေရရီလူစားရန်နဲ့ရှိကြန့်ရှိနေတယ်လို့သိရပါရီ